မင်္ဂလာပါရှင်။ကရင်ပြည်နယ်ကော့ဂရစ်မြို့ကိုကရင်ပူပေါင်းတပ်ဖွဲ့တွေကဝိုင်းပတ်တိုက်ခိုက်ခဲ့ပါတယ်။ကချင်ပြည်နယ်ဘူတောင်မြို့နယ်အတွင်းအေယာမရွှေတူးဖော်မှုစီမံကိန်းလှုပ်ဖို့ပြင်ဆင်နေတာကြောင့်ဒေသခံတွေကန့်ကွက်နေကြပါတယ်။ပို့အိုမျိုးသားဖက်ဒရယ်ကောင်စီနဲ့အမျိုးသားညီညွတ်ရေးအစိုးရတို့ပူပေါင်းဖွဲ့လှစ်ထားတဲ့အွန်လိုင်းစာတင်ကြောင်းမှာကျောင်းသားတွေရဲ့ကိုယ်ရေးအချက်လက်လုံခြုံရေးအတွက်စစ်စစ်လှုပ်ဆောင်ထားတယ်လို့ဆိုပါတယ်။ကရင်ပြည်နယ်ကော့ဂရစ်မြို့မှာ KNLA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကအထိနာနေတဲ့အတွက်လေရင်6စီလောက်နဲ့လာရောက်ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကော့တူလေအာမီ PDF ပူးပေါင်းတပ်ဖွဲ့တွေကကော့ဂရစ်မြို့အမှတ်9ရပ်ကွက်ကော့ဂရစ်မြဝတီလမ်းဟောင်းပေါ်ရှိခရိုင်ရဲတပ်ဖွဲ့ရုံနဲ့ထွေအုပ်ရုံတွေကိုအော်တိုဘားလ23ရက်နေ့မနက်ပိုင်းမှာဝင်ရောက်ပိုက်ခိုက်ခဲ့တာဖြစ်ပါတယ်။အမှတ်9ရပ်ကွက်ခနေမှုတရားဥပဒေရပ်ကွက်မှာ KNL ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအတွင်းအရက်သား3ဦးသေဆုံးပြီး19ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒီအရက်သားသေဆုံးမှုဟာတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်ကပစ်ခတ်တဲ့လက်နက်ကြီးကြီးကမြို့တွင်းလူနေအိမ်ရပ်ကွက်ပေါ်ကြားရောက်ပောက်ခွဲတဲ့အတွက်ထိမှန်တည်ဆုံးတယ်လို့ပြောပါရယ်စစ်ကောင်စီဘက်ကအထိနာလာကြောင့်အလနဲ့ကြီးတွေနဲ့ပြည်လဲရန်တမ်းပစ်ခတ်နေတဲ့အပြင်လေကြောင်းကနေပစ်ခတ်ပိုက်ခိုက်တဲ့အတွက်လူထိခိုက်တည်ဆုံးမှုတွေဆက်လက်မြင့်တက်လာနိုင်တယ်လို့ဒေသခံတွေကပြောပါရယ်ကချင်ပြည်နယ်ဘူတောင်အုံမြို့နယ်လမ်းတောင်အုပ်စုရှိကချင်လူမျိုးတွေစင်တက်လာတဲ့တမိုင်းကျောင်းမှာအရေးပါတဲ့ဒေသအခေါ်အင်ဒမ်လက်သက်ဒေသမှာအကြီးစားရွှေတူးဖော်မှုတွေပြုလုပ်ဖို့ပြင်ဆင်နေတဲ့အပေါ်ဒေသခံတွေကကန့်ကွက်နေကြပါတယ်။အခုလာမယ့်နိုဝင်ဘာလဆန်ပိုင်းကစတင်ပြီးအဲ့ဒီနေရာမှာမြေအေက2000ကျော်ကိုလုပ်ငန်းရှင်အယောက်20ကျော်ကအကြီးစားရွှေတူးဖော်ဖို့ပြင်ဆင်နေတဲ့အပေါ်ကန့်ကွက်ရတာဖြစ်တယ်လို့ပြောပါတယ်။အခုရွှေတူးမယ့်နေရာကိုဘူတောင်အုံမြို့ကလုံစုကောင်ကထောင်လုံရှာရံစွန်ပီရံနောင်ခိုင်ဖတ်မလုံကကောင်လန်တောင်ရဖို့နဲ့နံဘူရန်စတဲ့ကြေးရွာဆေးရွာကလူထုတွေပူပေါင်းပြီးအော်တိုဘားလ15ရင်းနေနဲ့16ရင်းနေမှာစီမံကိန်းရပ်တန့်ပေးဖို့တွားရောက်ကန့်ကွက်ခဲ့ကြတာဖြစ်ပါတယ်။ကချင်ပြည်နယ်ဖားကန့်လုံခင်အုပ်စုစံခါကြေးရွာနဲ့မတန်ရံမော်ပုံကြေးရွာတွေကိုစစ်ကောင်စီတပ်ဖွဲ့တွေကဝင်ရောက်စစ်ဆေးပြီးရွာလုံးကျွတ်မိရှုပစ်မယ်လို့ချိန်ချောင်းမှုတွေပြုလုပ်နေတယ်လို့သိရပါတယ်။အော်တိုဘားလပထမပတ်ကစတင်ပြီးဒီကနေ့အချိန်ထိစံခါကြေးရွာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေမကြာခဏလိုက်ရောက်စစ်ဆေးနေတာတွေကို KIA ဖက်ကပြောရင်တည်င်းပေါက်ကြွားရင်ကြေးရွာကိုမီးရှို့ပစ်မယ်လို့ချင်းချောက်ပြောဆိုနေတယ်လို့စံခါဒေသခံအမျိုးသားတအူကပြောပါတယ်စစ်ကောင်စီတပ်ကတချို့ရက်တွေမှာကြေးရွာထဲတနေကုန်နီးပါးဝင်ရောက်နေရယူထားပြီးတအိမ်ဝင်တအိမ်ထွက်အိမ်ထောင်စုစင်ဝင်ရောက်စစ်ဆေးပြီးချင်းချောက်ဓာတ်တွေလှုပ်ဆောင်နေတယ်လို့ရွာသားတွေကဆိုပါတယ်။ဒါကြောင့်ဆိုရင်ကြောင်းလန့်ပြီးတခြားနီးစက်ရကြေးရွာတွေကိုတင်းရှောင်နေကြသူတွေလည်းရှိနေပါတယ်။ရွာသားတွေအနေနဲ့တောင်ရာကပြန်လာရင်လဲ KIA ကိုတည်င်းတွားဖို့တယ်လို့ဆွဆွဲပြောဆိုပြီးစစ်ဆေးနေတာတွေကြောင့် B2 တွေအတွက်တွားလာရေးပိုင်းကအစခက်ခဲတယ်လို့မော်ဘုံဒေသခံတဦးကပြောပါတယ်။စစ်ဆေးမေးမြန်းဓာတ်တွေအပြင်ကြေးရွာအနီးဝင်းကျင်မှာစစ်သားတွေကရန်ပါရန်ကတနက်ပစ်ဖောက်ပြီးချင်းချောက်မှုတွေလည်းရှိနေတယ်လို့သိရပါဗျ။စစ်ကောင်စီတပ်သားတွေဟာစံခါကြေးရွာအပြင်မဒန်းရန်မော်ပုံစတဲ့ကြေးရွာတွေမှာလည်းဝင်းရောက်စစ်ဆေးချင်းချောက်တာတွေလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေလှုပ်ဆောင်ပြီး PDF တွေရှိမရှိလိုက်လံစစ်ဆေးနေတယ်လို့ရွာသားတွေကဆိုကြပါဗျ။ဒါအပြင်ဒေသခံရွာသားတွေကိုလည်းပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကိုဆက်တွဲတာတရင်ပေးတာမျိုးတွေအပြင်ပတ်သက်ဆက်နွယ်မှုတွေရှိရင်ဖမ်းဆီးအရေးယူပြီးရွာကိုမီးရှို့ပစ်မယ်လို့ချင်းချောက်ပြောဆိုနေတာဖြစ်ပါတယ်။ရခိုင်ကမြို့နယ်တချို့ကိုစစ်ကောင်စီဘက်ကကုန်းလန်းရေလန်းတည်ယူပို့ဆောင်ရေးလမ်းကြောင်းတွေကိုနလကျော်အထိပိတ်ဆို့ဖျက်ဆီးမှုတွေလှုပ်ဆောင်နေတာကြောင့်ဒေသခံတွေစားဝတ်နေရေးအခက်ကြုံတွေ့နေကြရပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်တချို့ကိုဩဂုတ်လ23ရက်နေ့ကစပြီးခရီးတွားလာရေးလမ်းကြောင်းတချို့ကိုပိတ်ဆို့ဖျက်တောက်ထားတဲ့အပြင်စားနပ်ရိက္ခာတည်ဆောင်မှု၊စေဝါတည်ဆောင်မှု၊အိမ်ဆောင်ပစ္စည်းတွေတည်ဆောင်မှုတို့ကိုလည်းတင်းကျပ်စွာစစ်ဆေးလျက်ရှိပြီးပိတ်ပင်မှုတချို့လည်းပြုလုပ်နေတယ်လို့သိရပါဗျ။
Eh, Tema, Mimbia Mune, Jessin Dada and Nima, Yakanta Dor Eine, Sikansi Tadu Pjalan, Taipwe Pipwa, Pidena, Eddie Galango, Sikansi Paga, Ki Dwala Quin Longwa, Ganta Lida Jow, Tio Abong Donse Laga Dida Kanriha, Sawun Ni Ake Kerine, Satin Yinsai Niapare. Adubala Satoyanale, Mimbia Mute, Tomu Uni, Mibon Bogdo Lansoma, Ki Dwagario, Gompi Siri, Chakambi, Sisse Muri, Budo Kere Bie, Gana Ziule, Pansi Kebare. Aribe, Adubala Sane Yeni Male, Sitri Mute, Amiencho, Minchong, Tata Alma, Yenatare, Yetitam Mupone, Sidi Bien Giwaga, Saleri, Puri Dongani, Sitrigo. Compisine, Kiite, Sound Lare, Salary Epien, Sale Cozio, Sitane, Ye and Amyapiaga, Lia Pansi Barre. Didango, Narinjara the Dintanaga, Pipu Tarapi Barre. Did I drain Luna Uy Miala Raja? Pidu Jamai Puasi, People Health Organization, Kale Puaga, Sewa Kunidui, Lu and Nidelu Piobare. Sakai and now buying claim unit drain. Did I can PDF yebori? Tika Daya Yashi Mudrine, Sabesham Pidurima, Yati Toguine, Duelon Togwe Pipua Nide, Luna Uyi, Tomia, Lani Raja, Sewa Kunidwe, Lua Nidelo, Pidu Jamaye, Puasi, PHO, Kale Paga, Tawan Shitu Ua, Jovare. Idola Yam Yare, Yaroja, General Madana, and Sewane, Nogu Bini, Luna Yedrunejaro, Lona Mumishi Bono. အဲ့တော့ကိုကျွန်တော်တို့ဒီဆေးဝါးလိုအပ်မှုတွေမြေရန်ရှိနေတာလို့ခက်ခဲရောရှိတယ်ဗျာဟုတ်PHO ကလေးအဖွဲ့ဟာအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံကျန်းမာရေးဝန်ကြီးဌာနMOHS အကဖြစ်ပေမဲ့ NUG ကျန်းမာရေးဌာနရဲ့ကူညီပံ့ပိုးပေးမှုကိုတစုံတရာမရသေးဘူးလို့ဆိုပါတယ်အန်ယူဂျီ MOHS ကချပေးမဲ့ဆေးဝါးတွေကလည်းPHO ကလေးအဖွဲ့ရဲ့မြေပြင်မှာကြုံတွေ့ကုတာပေးနေရတဲ့အနေအထားနဲ့တဟဆာရမဖြစ်တဲ့အတွက်ကြောင့်ဆေးဝါးအကူအညီအရေးပေါ်လိုအပ်နေတာဖြစ်တယ်လို့အဖွဲ့တာဝန်ရှိသူကပြောပါတယ်ဒီကလေးနဲ့တောင်ပိုင်းရောမြောက်ပိုင်းရောပေါ့နော် မျိုးကိုကျွန်တော်တို့ကျမကြီးကဏ္ဍနဲ့ပတ်သက်ပြီးတော့ကျွန်တော်အတတ်နိုင်ဆုံးအကောင့်တွေပေါ်အောင်ကျွန်တော်တို့ဟိုအခုလှုပ်ဆောင်နေနိုင်ဖြစ်တယ်ပေါ့နော်အခုတော့လောဆယ်တော့ဒီထက်ပေါ်တော့ဒီထက်ပို့ပြီးတော့လှုပ်ဆောင်နိုင်ရဟိုပြည်သူတွေအနေနဲ့စေဝါထောက်ပံ့မှုတော်လကောင်းငွေအားဖြင့်ထောက်ပံ့မှုတော်လကောင်းအဲ့လိုမျိုးတွေတော့ရေးရှိလှုပ်ဆောင်နိုင်အောင်ပေါ့နော်ပြည်သူတွေနဲ့
ုမှုရထားတဲ့ကလေးနယ်တချို့မှာ2021ခုနှစ်အောက်တိုဘာလကစတင်ပြီး PDF ရဲဘော်တွေနဲ့စစ်ပေးရှောင်ဗီဒူတွေကိုကျမ်းမာရေးဆောင်ရှောက်မှုစပီးပေးခဲ့တာဖြစ်ပါတယ်အဲ့နောက်2022ခုနှစ်ဧပြီလ9ရက်နေ့မှာ PDF ကလေးစေတဖွဲ့နဲ့ CNO CNDF ရဲ့ကူညီမှုနဲ့တရားဝင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ PHO ကလေးအဖွဲ့ကအခုနှစ်ဩဂုတ်လနဲ့စက်တင်ဘာလတွေမှာစေဝါလိုအပ်ချက်တွေရှိနေတဲ့ကြားကအတွင်းလူနာ986ယောက်နဲ့ပြင်ပလူနာ89ယောက်အသေးစားခွဲစိတ်မှု22ကြိမ်နဲ့အကြီးစားခွဲစိတ်မှု28ကြိမ်ပြုလုပ်ပြီးပီတူတွေကိုကူတာပေးနိုင်ခဲ့တယ်လို့တာဝန်ရှိသူကပြောပါတယ်။ပအိုးအမျိုးသားဖက်ဒရယ်ကောင်စီ PNFC နဲ့အမျိုးသားညွညွရေးအစိုးရ NUG ရဲ့ပညာရေးဝန်ကြီးဌာန MOE တို့ကပူးပေါင်းဖွဲ့လှစ်တဲ့ဂျာကာလာအခြေခံပညာအခမဲ့အွန်လိုင်းစာတင်ကြောင်းမှာဤပညာပိုင်းလုံခြုံမှုရှိစေဖို့တင်းကျပ်စွာစစ်စစ်ဆောင်ရွက်ထားတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဘလို့ပုံစံမျိုးစစ်စစ်ဆောင်ရွက်နေတယ်လဲ။ဒီကြောင်းမှာဘယ်သူတွေကကြောင်းတက်လို့ရတယ်လဲဆိုတဲ့အသေးစိတ်ကိုသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစိုးဘွေးကတင်ဆက်ပေးထားပါတယ်။စာတင်ကြတဲ့အခါမှာအွန်လိုင်းလုံခြုံရေးကြိုးပမ်းမှုမရှိစေရေးအတွက်ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေနာမည်ရင်းတွေကိုရေးကိုတာအချက်လက်တွေကိုအသုံးပြုမှာမဟုတ်ပဲ
ก็นั่นแบบดูนั่นแบบเส้นเส้นสองแยกชาร์เลยลูกพีเอ็นเอฟซีจังก้าจะวันแข่งกับเยาวราชจังเอชเนี่ยเอชเนี่ยส่วนใหญ่จังก้าตัวกูเกี่ยวกูเกี่ยวฟังผู้ไปเลยเลยวะลีผู้เล่นใช่ไหมที่ฟังผู้พี่เล่นใช่ไหมปีนี้เช่นไอ้ที่เดียวกันนี่แบบตัวเล็กแค่เนี่ยเล็กแค่พี่ตัวนี่แบบก็นั่นแบบที่ทุบไปเลยจังตุจังตาเลยก่อนเนาะก็นั่นแบบ ที่ทุบไปเลยเสียเสียมากเลยโอ้เว้ยสุดแล้วดีมาชินเลยไอ้ที่อาตุกูรันเชื่อเลยที่ทีวีแม่ที่เสียเสียมากบริสุทธิ์เราตัวออนไลน์กันนี่ยาวเลยด้วยตัวมันตีวันนั้นจันทร์เราต้องสูบเลยนั่นแม่จะรอเสียใจพี่เลยอย่างนั่นแม่นั่นแม่เวลเลยอย่างนั่นแม่ตัวช้างนั่นแม่เลยอย่างนั่นแม่ที่จะมาลูกจันทร์เราดีกว่าไปต้องเลยสกรีปเราก็ Telegram phone number we can send. IT Pinyashin we got set to be PNFC Changani Changdu Changari Pijane. Sia Samari Pijan, a team map you Sadzan Tobe Bimabe. Telegram good hego Tebi Ralu Suvare. PNFC Sadin Jaunine. Pigare Zulena doing a pansy canayare. Come for you, Ferre Jambos and Mutamapizzi Boudre. อ่ะคุณลุงมีลงช่วยก็เสียสิทธิ์จะทายอะไรพี่เดี๋ยวเราจะวิ่งชิดดูด้วยกับพี่ว่าเลยดีเทลีกราฟกรุ๊ปเทลยอดตัวพี่เอ๊ะข้าจะมาตัวจะมาออเรียนเทชันไปเลยวะนะดีออนไลน์ซูมเนี่ยจำบ้างไหมออนไลน์สัตว์ติดขันเดียวเว้นได้ใช่ไหมไล่หน้าไม่สิ่งการเฉลี่ยตัวลงช่วยยาววะนะตัวอะไรมาออเรียนเทชันไปเลยไปพี่เอ๊ะข้าจะมาจนเราดีลุ่ยสัตว์ติดขันเดียวปูไล่เรา BNFC เนี่ยNUGDUYEPINYAYEWUNYITANAMOIDUGAPUBANPUNILAYTEJAGALAACHIGENPINYAAKAMEONLINESATINJAUHAAUDUBALASSALLEYENIGREGAACDMCASYAMAINYASAKKONYAUNEATATANGREATTENSNINEGREATLEVENSNIHAUNUGUTINJAPINIRAPIPARE အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်တိလို့အချိန်မှာဆောင်မြော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်